ကိုကံကြမ္မာကိုကိုဖန်တီးကျင်တယ်တဲ့ခမရတို့ကိုကံကြမ္မာကိုကိုဖန်တီးကျင်တယ်ဆိုလို့ရှိရင်ဖက်ဒရယ်ကခမရတို့နဲ့ကြိုက်မလားမကြိုက်ဘူးလားဆိုတဲ့ကိစ္စကိုကျွန်တော်ကခမရတို့ကိုအကျိုးနဲ့အကြောင်းနဲ့ပြောပြချင်တာမဆုရေတတိရတယ်လာမယ်ဆိုလို့စောင့်နေသေးတယ်မဆုတို့အတန်ဘာမှမကြားတော့လို့အခုရက်ကကျွန်တော်ခွင့်နေရနေတယ်အဲ့တော့ထားပေါ့အဲ့တော့တိုင်းရင်းသားတွေကိုပြောချင်တာဖက်ဒရယ်ကနှိမ့်ချုပ်ဝိုင်လားဆိုတဲ့ကိစ္စပေါ့ကျွန်တော်အခုတော့မင်္ဂလာပါတို့စေတနာတို့အဲ့ဒါတွေမပြောတော့ဘူးเนาะအခုခင်ဗျားတို့အကုန်လုံးကိုပြောမယ်ဖက်ဒရယ်ကနှိမ့်ချုပ်ဝိုင်လားတိုင်းရင်းသားတွေအကုန်လုံးကဖက်ဒရယ်တောင်းတယ်ပြောတယ်ဒါကောင်းတာပေါ့ခင်ဗျားတို့တောင်းခင်ဗျားတို့လိုချင်တဲ့ဟာခင်ဗျားတို့တောင်းတာအကုန်ကောင်းတယ်ခင်ဗျားတို့ဖက်ဒရယ်တောင်းတဲ့ဟာပေးတဲ့လူကပေးမယ်မပေးတဲ့လူကမပေးဘူးယူတဲ့လူကယူရတဲ့လူကရမရဘူးပေါ့အဲ့ဒီကိစ္စတွေခဏဘေးမှာဖယ်ထားခင်ဗျားတို့ကိုကံကြမ္မာကိုကိုဖန်တီးခြင်းတယ်ဆိုပြီးတော့ခင်ဗျားတို့အကုန်လုံးကပြောနေကြတာကချင်ကကချင်ကံကြမ္မာကချင်ဖန်တီးခြင်းတယ်ကရင်ကကရင်ကံကြမ္မာကရင်ဖန်တီးခြင်းတယ်ရခိုင်ကရခိုင်ကံကြမ္မာရခိုင်ဖန်တီးခြင်းတယ်အဲ့တော့ခင်ဗျားတို့ကိုကံကြမ္မာကိုဖန်တီးခြင်းပြီးဟေ့ဆိုလို့ရှိရင်ခင်ဗျားတို့ဖက်ဒရယ်နဲ့တွားလို့ရမလားဖက်ဒရယ်တစ်ခုကိုတွားပြီးဟေ့ဆိုလို့ရှိရင်ခင်ဗျားတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဗဟိုအစိုးရရှိတယ်ပြည်နယ်အစိုးရရှိတယ်ပြည်နယ်အစိုးရကကိုကြိုက်တဲ့ဥပဒေကိုပြဋ္ဌာန်းတယ်ပဲသဘောထားဗဟိုအစိုးရကခင်ဗျားတို့ဝင်ပြီးတော့ဆွတ်ဖက်ခွင့်ရှိတယ်ကချင်တွေကြိုက်တာနဲ့ရခိုင်တွေကြိုက်တာတူးမလားကချင်တွေကချင်းစော်ကားသီးနဲ့ချင်းစော်ကားသီးကိုကြိုက်တယ်ရခိုင်တွေကကတော့ပါရဲ့ဟိုငနီတူကိုကြိုက်တယ်ဆိုတဲ့ဟာမျိုးတွေအဲ့တော့ကချင်နဲ့ရှမ်းနဲ့ပေါင်းပြီးတော့ချင်းစော်ကားသီးပဲတိုင်းပြည်လုံးစားရမယ်ငနီတူကတော့တတ်လွတ်လောက်ရမယ်ဆိုလို့ရှိရင်ပြဿနာတွေရရှိတယ်ခင်ဗျားတို့ပြောနေတယ်လို့မျိုးဖက်ဒရယ်တောင်းပြီးဟေ့ဆိုလို့ရှိရင်ကိုကံကြမ္မာကိုဖန်တီးလို့မရဘူးဆိုတဲ့ကိစ္စကိုပြောတာဖက်ဒရယ်တောင်းရင်ကိုကံကြမ္မာကိုဖန်တီးလို့မရဘူးဖက်ဒရယ်တစ်ခုဖြစ်တဲ့အခါမှာချင်းပြည်နယ်ကချင်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်မွန်ပြည်နယ်အကုန်စုပြီးဟေ့ဆိုလို့ရှိရင်အများသဘောကျတဲ့ဥပဒေအောက်မှာလူမျိုးတိုင်းတိုင်းရင်းသားတိုင်းနော်ဗမာရောလူမျိုးရောတိုင်းရင်းသားရောအကုန်လုံးကအများသဘောတူပြီးတော့ချမှတ်ထားတဲ့ဥပဒေတွေအတိုင်းလိုက်နာရမယ်စီကံတွေအတိုင်းလိုက်နာရမယ်အဲ့တော့ခမရတို့အများသဘောတူတဲ့စီမင်းစီကံတွေအကုန်လုံးကနော်ဗမာတွေကြိုက်တဲ့စီကံကျွန်တော်နဲ့ကြိုက်မလားကျွန်တော်ကကရင်ဖြစ်နေတယ်ကျွန်တော်ကကပြားဖြစ်နေတယ်ဆိုကျွန်တော်နဲ့ကြိုက်မလားဒီတော့ခမရတို့ပြောနေတာနဲ့တောင်းနေတာနဲ့ကတိတိချာချာလက်တွေ့ကိုပြန်ပြီးတော့စဉ်းစားပြီးဟေ့ဆိုလို့ရှိရင်ခင်ဗျားတို့အကုန်လွဲနေပြီခင်ဗျားတို့ဗဇက်ကတော့ပြောလို့ရတယ်ဗဇက်ကတော့ခင်ဗျားတို့အကုန်ပြောလို့ရတယ်ခင်ဗျားတို့တောင်းတာနဲ့ခင်ဗျားတို့တွားကျင်တာနဲ့ကလွဲတော့လွဲနေပြီဒီကိစ္စကိုကျွန်တော်အခုပြောမယ်ဆိုဥရောပသမဂ္ဂရှိဥရောပသမဂ္ဂမှာအရင်တုန်းကနော်ဒီမှာဒေါက်တာစုစုမြတ်တို့ပါရှိတယ်ပညာတတ်တွေပါရှိတယ်ကျွန်တော်ပြောတာမဟုတ်ဘူးခင်ဗျားတို့ကြိုက်တယ်လို့ပြောဥရောပသမဂ္ဂထဲမှာနေပြီးဟေ့ဆိုလို့ရှိရင်ဥရောပသမဂ္ဂရဲ့စီးမြင့်တွေစီကန်းတွေအကုန်လုံးကိုလိုက်နာတယ်အရင်တုန်းကဥရောပသမဂ္ဂမှာအင်္ဂလန်ကနော်ဘယ်လိုပြောမလဲဆိုတော့ဆရာကြီးပေါ့ဗျာ तू ကပတ်စံပို့ပေးနိုင်တယ် तू ကနေပြီးတော့ဘယ်လိုပြောမလဲစီကန်းတွေလုံနိုင်တယ်ဥရောပသမဂ္ဂမှာအင်္ဂလန်ကတကယ်ကိုနေရဘယ်လိုပြောမလဲအခန်းနေရာရတဲ့နေရာပေါ့ဗျာအရေးပါအရာရောက်တဲ့နေရာကနေပါတယ်तू အရေးပါအရာရောက်တဲ့အခါမှာကြားလာတဲ့အခါမှာ तू ကပေးရတာများတယ် तू ကလက်ခံရတာများတဲ့အခါမှာအင်္ဂလန်ဟာဥရောပသမဂ္ဂကနေပြီးတော့ခွဲထွက်သွားတယ်အဲ့ဒါမနေ့တနေ့ကနေဖြစ်တာနော်ခင်ဗျားတို့ပြောတဲ့ဖက်ဒရယ်နဲ့ဒီဥရောပသမဂ္ဂနဲ့ဆိုတာတိတ်ပြီးတော့ကွာတာမဟုတ်ဘူးဥရောပသမဂ္ဂနဲ့ခင်ဗျားတို့အခုပြောတာနဲ့ဆိုရင်တော့မှကွာတာဘလို့ကွာလဲဆိုလို့ရှိရင်ဥရောပသမဂ္ဂနိုင်ငံတွေဒီလွတ်လပ်တဲ့နိုင်ငံတွေဖင်လန်နိုင်ငံဥရောပသမဂ္ဂထဲမှာပါတယ်ဆွီဒင်ကဥရောပသမဂ္ဂထဲမှာပါတယ်နော်အင်္ဂလန်ဥရောပသမဂ္ဂထဲမှာတစ်ချိန်ကပါခဲ့တယ်အခုပြင်သစ်ပါတယ်ဂျာမနီပါတယ်ခင်ဗျားတို့သွားတဲ့ဖက်ဒရယ်သွားပြီးဟေ့ဆိုလို့ရှိရင်အဲ့ဒီဖွံ့ဖြိုးတိုးတက်တဲ့ဘယ်လိုပြောမလဲဆိုတော့ချမ်းသာတဲ့နိုင်ငံတွေနော်အင်အားကြီးတဲ့နိုင်ငံတွေကအလိုနေရင်းတဲ့ကိုပို့ပြီးတော့ယာထူးရတယ်အခုအင်္ဂလန်မရှိတော့ဘူးဥရောပသမဂ္ဂမှာပြင်သစ်နဲ့ဂျာမနီကအကုန်လုံးကိုဥဆောင်နေတယ်အဲ့ဒီလိုပြင်သစ်နဲ့နော်ဂျာမနီကဥဆောင်တဲ့အချိန်မှာဆွီဒင်တို့ဖင်လန်တို့ကငါတို့နစ်နာတယ်ငါတို့မနစ်နာဘူးဆိုတဲ့ပြဿနာတွေဖြစ်လာတယ်ဒီတော့ခင်ဗျားတို့အခုပြောနေတာတိုင်းပြည်ကပြည်တော်စုတွေကလည်းခွက်ထွက်တာမဟုတ်ဘူးခင်ဗျားတို့ကလည်းပြည်နယ်လေးတစ်ခုဒါမှမဟုတ်လို့ရှိရင်
ကချင်တိုင်းဖြစ်ရင်ဖြစ်သွားလိမ့်မယ်ပြည်နယ်တွေတိုင်းတွေဆိုတာအခေါ်တွေပါဗျာကချင်တိုင်းဖြစ်သွားရင်ဖြစ်သွားလိမ့်မယ်ချင်းတိုင်းဖြစ်ရင်ဖြစ်မယ်မွန်တိုင်းဖြစ်ရင်ဖြစ်မယ်ခင်ဗျားတို့ခေါ်တိုင်းမကလို့တိုင်းရဖေပဲခေါ်ပေါ့ဗျာခင်ဗျားတို့ခေါ်ခြင်းနေတိကျဘဟိုအစိုးရရှိပြီဟဲ့ဆိုလို့ရှိရင်ခမားတို့ကနေပြီးတော့ရတဲ့အခွန်ငွေဘဏ္ဍာတွေအကုန်လုံးကိုခမားတို့တွေကိုဟာကိုစီမံခန့်ခွဲလို့မရတော့ဘူးသတ်မှတ်ထားတဲ့နော်သတ်မှတ်ထားတဲ့အခွန်တွေကိုခမားတို့ပေးရတော့မယ်ဥရောပသမဂ္ဂမှာလည်းသတ်မှတ်ထားတဲ့အခွန်ကိုပေးရတဲ့ရိုမေးနီးယားဆင်းရဲလို့ဖင်လန်ချမ်းသာလို့ဆိုတာမဟုတ်ဘူးချမ်းသာရင်ချမ်းသာတဲ့ကောင်ကပိုပေးဆင်းရဲရင်ဆင်းရဲတဲ့ကောင်ကပိုပေးဒီလိုမျိုးအကုန်ပေးရတယ်နော်ခင်ဗျားတို့အခုဖက်ဒရယ်တောင်းနေတဲ့တိုင်းရင်းသားခေါင်းဆောင်တွေကကျွန်တော်ထက်နိုင်ငံရေးအရာခင်ဗျားတို့ပို့ပြီးတော့သိတယ်လူတွေခင်ဗျားတို့ပို့သိလို့ငါတို့ကဆွစ်ဇာလန်ဖက်ဒရယ်ကိုသွားခြင်းနဲ့ငါတို့ကဂျာမနီဖက်ဒရယ်ကိုသွားခြင်းနဲ့ငါတို့ကအမေရိကန်ဖက်ဒရယ်ကိုသွားခြင်းနဲ့ငါတို့ကကနေဒါဖက်ဒရယ်ကိုသွားခြင်းနဲ့ဆိုပြီးတော့ခင်ဗျားတို့ပြောနေတာအဲ့လိုပြောနေပြီဆိုတဲ့ကခင်ဗျားတို့ကငါတို့ကဆွစ်ဇာလန်ဖက်ဒရယ်နဲ့သွားရင်ငါတို့အခွင့်အရေးပိုရမယ်အမေရိကန်ဖက်ဒရယ်နဲ့သွားရင်ငါတို့အခွင့်အရေးပိုရမယ်ခမားတို့အဲ့ဒီမှာတည်းကခမားတို့ကကိုကကြမှာကိုဖန်တီးကျင်တာကတကဏ္ဍခမားတို့အခွင့်အရေးပိုရဖို့အတွက်ခမားတို့လိုချင်တဲ့ဖက်ဒရယ်ကိုတောင်းနေတာတကဏ္ဍအဲ့ဒါခမားတိုင်းရင်းသားတွေမလဲဘူးလို့မအားဘူးလို့မယုံဘူးလို့အဲ့ဒါမျိုးတွေရှောက်ပြောမနေနဲ့ခမားတို့ကိုယ်တိုင်မလျင်စိတ်ထဲမှာငါအခွင့်အရေးဘယ်ဟာပိုရမလဲအဲ့အခွင့်အရေးပိုရတဲ့ဖက်ဒရယ်ကိုခမားကိုယ်တိုင်စပြီးတော့တောင်းနေပြီအဲ့ဒီမှာတည်းကခမားပြောနေတဲ့ပြည်တော်စုနဲ့ဖက်ဒရယ်နဲ့သွားမယ်ဟိဆိုတဲ့ကအဲ့ဒီမှာတည်းကပြဿနာစတက်နေပြီအဲ့ဒီမှာတည်းကခမားပြဿနာစတက်နေပြီဥပမာခွန်ဥက္ကာဆိုလို့ရှိရင်ပအို့နော်ပအိုးခွန်ဥက္ကာဆိုလို့ရှိရင် तू ကဆွစ်ဇာလန်ဖက်ဒရယ်ကိုကြိုက်တယ်ဘာဖြစ်လို့လဲအဲ့ဒါဆိုလို့ရှိရင်ပအိုးကလူနည်းစုတွေအတွက်အခွင့်အရေးအများကြီးရလို့ရှမ်းနေဆိုလို့ရှိရင်ကနေဒါဘာဖြစ်လို့ तू ကကနေဒါကြိုက်လဲဆိုကနေဒါမှာဆိုလို့ရှိရင်2နေရာရှိတယ်ဥမာဘယ်လိုပြောပြင်သစ်စကားပြောတဲ့နေရာချမ်းရှိတယ်အင်္ဂလိပ်စကားပြောတဲ့နေရာချမ်းရှိတယ်အဲ့လိုအခွင့်အရေးမျိုးတွေရလို့ရှိရင်ရှမ်းက तू နယ်မြေကြီးတယ်လူမျိုးကြီးတယ်ဒါဆိုရင်ငါတို့ကကနေဒါကဲအဲ့တော့ခမားတို့ကိုယ်တိုင်ဖက်ဒရယ်တောင်းပြီးဟေ့ဆိုတဲ့ကငါအခွင့်အရေးပိုရမယ်ဖက်ဒရယ်ကိုခမားတို့ကတောင်းနေတာခမားတို့ကိုယ်တိုင်ဒန်းတူရေတူဆိုတဲ့ကိစ္စမျိုးကိုခမားတို့ကိုယ်တိုင်ပဲလေဘယ်လိုပြောမလဲဆိုတော့ခေါင်းထဲမှာတောင်ထည့်မထားတော့အဲ့ဒီမှာတည်းကပြဿနာတက်နေတာအဲ့တော့ခမားတို့တောင်းနေတဲ့ဖက်ဒရယ်ဟာခမားတို့သေတွင်းကိုခမားတို့ကကိုလက်ပင်ကိုကျိုးခွင်းစွတ်နေတယ်ဆိုတာဟာခမားတို့ကိုယ်တိုင်သိသိချာချာသိရလားငင်းအောင်လည်းတစ်ချိန်တော့မသိဘူးမသိတော့ဒီမိုကရေစီချက်ချင်းပေးဆိုပြီးတော့တောင်းတယ်တကယ်ကြတော့ဒီမိုကရေစီကကိုတောင်းတိုင်းလဲရတာမဟုတ်ဘူးဒီမိုကရေစီလိုချင်ပြီးဟဲ့ဆိုလို့ရှိရင်ကိုယ်တိုင်ကကျင့်ရဒီမိုကရေစီကချက်ချင်းတောင်းလို့မရဘူးဒီမိုကရေစီကဈေးဆိုင်ရလဲသွားတောင်းလို့မရဘူးဒီမိုကရေစီကဘယ်လိုပြောပြလဲဈေးဆိုင်ရလဲသွားဝယ်လို့မရဘူးဒီမိုကရေစီကိုကတောင်းပြီးဟဲ့ဆိုရင်ကိုယ်တိုင်ကကျင့်ရအများကိုလေးစားရမယ်အများဆန္ဒကိုအကောင့်ထဲပေါ်ရမယ်လူနည်းစုရဲ့သဘောတရားကိုလေးစားရမယ်နော်ဒီမိုကရေစီဆိုတိုင်းငါတို့လူများတယ်ငါတို့ဗိုလ်ချုပ်အောင်ဆန်းရုပ်ထုတွေစွတ်ပြီးတော့တွေ့တဲ့နေရာထုမယ်ဆိုပြီးတော့လှုပ်လို့ရတဲ့ဟာမဟုတ်ဘူးဒီတော့ခမားတို့တွေပြောနေတဲ့ကိစ္စတွေအကုန်လုံးကစကောလာတွေပေါ့ဗျာပညာတော်သင်ရတယ်ပေါ့နိုင်ငံတကာအခွန်ငွေတွေနဲ့နိုင်ငံတကာအကြောင်းသားတွေပေးတဲ့ပတ်စံတွေနဲ့ခမားတို့ကြောင်းနေတက်ပြီးတော့ငါတင်တဲ့ဟာပဲကောင်းတယ်ဆိုပြီးတော့လှုပ်လို့မရဘူးတော့ငါသိတဲ့ဟာပဲကောင်းတယ်ဆိုပြီးတော့လှုပ်လို့မရဘူးတော့ငါတင်တာပဲကောင်းတယ်ငါတက်တာပဲကောင်းတယ်ငါသိတာပဲကောင်းတယ်ငါလှုပ်တာပဲကောင်းတယ်ဆိုတဲ့ပုံစံမျိုးကတော့လှုပ်လို့မရဘူးအဲ့တော့ခမားတို့ပွတ်လေးပြောရင်ပြည်တော်စုတွေဘာတွေရှောက်ပြီးတော့ပြောမနေနဲ့ခမားတို့ကံကြမ္မာခမားတို့ဖန်တီးကျင်တယ်ဆိုလို့ရှိရင်အနေဆုံးတော့ဝလိုမျိုးအခွင့်အရေးရနေရမယ်မိုင်းလားလိုမျိုးအခွင့်အရေးရနေရမယ်ဝလိုမျိုးအခွင့်အရေးမိုင်းလားလိုမျိုးအခွင့်အရေးကိုခမားတို့ကင်ဆွဲမထားပဲနဲ့ခမားတို့ကံကြမ္မာကိုခမားတို့ဘလို့ဖန်တီးမှာလဲအခုတည်းမဲ့ခမ UNG ကလူတွေပြောနေပြီစစ်တပ်အာဏာပြုတ်သွားပြီဟေးဆိုလို့ရှိရင်နိုင်ရွေးကောက်ပွဲလုပ်မယ်နိုင်တဲ့ပါတီကိုအာဏာလွှဲမယ်ပေါ့ခင်ဗျားတို့နိုင်တဲ့ပါတီကိုအာဏာလွှဲမယ်ဟေးဆိုလို့ရှိရင်ခင်ဗျားတို့တိုင်းရင်းသားပါတီတွေကဘတော့နိုင်ပါလဲနိုင်ပြီဟဲ့ဆိုလို့ရှိရင်လဲခင်ဗျားတို့ပြည်နယ်တွေခင်ဗျားတို့မြို့ရွာတွေမှာပဲခင်ဗျားတို့နိုင်မှာပေါ့ခင်ဗျားတို့လူဦးရေနဲ့တွက်တယ်ရန်ကုန်မှာလူဦးရေ10သန်းရှိတယ်လူဦးရေ10သန်းမှာလွှတ်တော်ကိုယ်စားလှယ်10ယောက်ထားရင်ခင်ဗျားတို့ကချင်ပြည်နယ်မှာလူဦးရေ1သန်းလောက်မရှိဘူးခင်ဗျားတို့လွှတ်တော်1ယောက်ပဲလာလို့ရှိရင်10ယောက်ကခင်ဗျားတို့ကိုနှီးမျိုးစုံနဲ့လုံမှာပေါ့
ဒီတော့တိချက်ကခမားတို့တွေဖက်ဒရယ်တောင်းတယ်ပြုတ်တယ်ဘာညာရှောက်ပြီးတော့ခမားတို့ပါဇက်ထဲမှာရှိတာအကုန်တောင်းဗျာခမားတို့လိုချင်တာခမားတို့အကုန်ပြောဗျာခမားတို့ရဲ့ကိုယ်ပိုင်ရပိုင်ခွင့်ကိုရဖို့အတွက်အနေဆုံးတော့ဝလိုမျိုးခမားတို့မှာစာချုပ်စာတမ်းရှိနေရမယ်နောက်တစ်ချက်ကတော့နိုင်ငံရေးလုပ်တယ်ဟိဆိုတဲ့ဟာကဂတိကဝတ်တွေကတော့တီဖို့တော့လိုတယ်ဂတိကဝတ်တွေတီဖို့လိုတယ်ဆိုတဲ့ဟာကဝနဲ့စစ်တပ်နဲ့ဒီကိစ္စမှာသေချာပြောစရာလိုလာပြီကျွန်တော်ကိုယ်တိုင်ပင်လင်ကရင်ကိုချစ်ပါတယ်ကျွန်တော်ကိုယ်တိုင်ပင်လင်ကချင်ကိုချစ်ပါတယ်ကျွန်တော်ကိုယ်တိုင်ပင်လင် KNU ကိုချစ်တယ် KIA ကိုချစ်တယ် KNLP ကိုချစ်တယ်နော်ဟို KNPP ကိုချစ်တယ်ဒီလိုချစ်တဲ့ကိစ္စကငါ့ကိုကူညီလို့ချစ်နေတာသို့တော့တော်လန်ရဲတစ်ခုလုပ်တယ်အဖွဲ့အစည်းတစ်ခုနဲ့စကားပြောပြီးဟေးဆိုလို့ရှိရင်ခင်ဗျားတို့မှာဂတိကဝတ်တွေတီးဖို့လိုတယ်ဥပမာခင်ဗျားတို့ဝါကိုပိုင်အုပ်ချုပ်ခွင့်ရတယ်ပေါ့ခင်ဗျားတို့ဗမာတွေပြောနေတဲ့ကိစ္စရှိတယ်ဗမာတွေပြောနေတာဝါတွေကတကူကောင်းဆန်တယ်ဝါတွေကတကူကောင်းဆန်တာမဆန်တာနဲ့မဆိုင်ဘူးဗျခင်ဗျားတအူးသဘောတူစာချုပ်ချုပ်ထားပြီးဟေးဆိုလို့ရှိရင်အဲ့စာချုပ်ကိုလေးစားရတယ်ဒီစာချုပ်ထဲမှာစစ်တပ်ကိုတိုက်နေတဲ့အဖွဲ့အစည်းတွေကိုအကူအညီမပေးပါဘူးဒီလိုမျိုးတွေထက်ချုပ်ထားပြီးဟေ့ဆိုလို့ရှိရင်အဲ့ဒီဂတိကဝတ်ကိုတီးရတယ်စစ်တပ်ကလည်းဝါနယ်မြေကိုမချူးကြော်ပါဘူးဝါတွေဆိုစာချုပ်ချုပ်ထားတယ်မင်းတို့ဗမာတွေငါဝါပြည်နယ်တဲ့တကောင်းမှတော့ဝင်းမလာနဲ့ဆိုပြီးတော့စာချုပ်တွေချုပ်ထားတယ်အဲ့တော့ဝါတွေဘက်ကိုလည်းဗမာစစ်တပ်ကသွားပြီးတော့အုပ်ချုပ်ရေးတို့ဘာတို့သွားပြီးတော့သူမရှုပ်ဘူးဒီလိုပဲဝါတွေကလည်းကျွန်တော်တို့ကိုတနက်ရောင်းလိုက်မယ်ဒါပေမဲ့ဖြစ်ချင်တော့ဝါတွေကခိုးရောက်နေတဲ့ဟာကိုကျွန်တော်တို့ကဖော်ကောင်လုပ်နေတာအဲ့ဒါနိုင်ငံရေးမှာအဲ့ဒီဟာပြဿနာအရန်ကြီးတယ်ဝါတွေကကျွန်တော်တို့ကိုကူညီကြတောင်မှကျွန်တော်တို့ကဖော်ကောင်လုပ်တဲ့အခါကျတော့ဝါတွေကမကူညီရဲတော့ပဲနဲ့ဟာဒီຫນွေဥတော်လိုင်းရေးဆိုလို့ရှိရင်တတ်တတ်မရောတော့ပါဘူးတရားဝင်ပြောရတဲ့ဟာမျိုးတွေဖြစ်ကုန်ခမရလက်နဲ့ရတာပဲခမရလက်နဲ့ရတယ်စစ်တပ်ကိုတိုက်မယ်စစ်သားသိအောင်တတ်မယ်โอเคပြီးသွားပြီပေါ့ခမရပါစပ်ပိတ်နေပေါ့လက်နဲ့ဘယ်ရတာမရတာအကုန်လုံးကလည်းသိနေတာပဲဒါပေမဲ့သိတာသိစေမမြင်စေနဲ့ပေါ့သိတာသိစေမကြားစေနဲ့ပေါ့ကိုယ်တိုင်ကမပြောနဲ့ပေါ့ဒါပေမဲ့ဘာဖြစ်လဲခမရတို့တွေကပါဇက်ရတယ်လေတော့ချာကချင်ကနေပြီးတော့တနတ်ရတယ်တော့ချာဝါကနေတနတ်ရတယ်တော့ချာကရင်ကနေတနတ်ရတယ်ခမရပါဇက်ကနေပြီးတော့ပြောတဲ့အခါကြလို့ရှိရင်နိုင်ငံတကာဆက်ဆံရေးတွေရှိတယ်နော်မဟာမိတ်တွေနဲ့စာချုပ်ချုပ်ထားတာတွေရှိတယ်စစ်တပ်နဲ့စာချုပ်ချုပ်ထားတာတွေရှိတယ်အဲ့ဒီခါကြလို့ရှိလို့ရှိရင် तू ကဗျောင်ညင်းရတဲ့ဟာမျိုးဖြစ်လာတဲ့အခါကြလို့ရှိရင်ဘယ်သူမှမကောင်းတော့ဘူးလေဒီတော့ဗမာတွေနိုင်ငံရေးလာလုပ်တဲ့ဟာတွေအကုန်လုံးကကတော့ပါဗမာတော်လိုင်းရေးသမားတွေကစစ်တပ်ကိုမကြိုက်ဘူးဗမာတော်လိုင်းရေးသမားတွေကစစ်တပ်ကိုဆန့်ကျင်တယ်ကောင်းတယ်ဒါပေမဲ့ဗမာတော်လိုင်းရေးသမားတွေစစ်တပ်ကိုဆန့်ကျင်တဲ့ကိစ္စကတိုင်းရင်းသားတွေထိတိုက်ဖို့ဖြစ်လာတယ်ခင်ဗျားတို့ကိုလည်းတည်တည်ချာချာပြန်စဉ်းစားအောင်ငင်းချမ်းတို့တွေငယ်တုန်းကနော်ဘယ်လိုပြောမလဲဆိုတော့ဒီလိုမျိုးအသက်အရွယ်မရခင်တုန်းကဆိုလို့ရှိရင်ဟာငါတို့စစ်တိုက်နေတာပဲငါတို့ဝါတွေကတနက်မပေးလို့ဆိုပြီးတော့ဝါတွေကိုငင်းချမ်းအောင်ဆဲဘူးတဲ့ဒါပေမဲ့အခုနောက်ပိုင်းကြာလို့ရှိရင်ကိုအသက်အရွယ်ကိုရလာတဲ့အခါဟာငါဝါရှိကနေတနက်ရတဲ့ကိစ္စငါဘလို့ပြောစရာလိုမလဲငါကချင်ချီရတနက်ရတဲ့ကိစ္စငါဘလို့ကိုပြောစရာလိုမလဲသူတို့ကလည်းကိုကျေးဇူးတင်းနေတာသိပါတယ်ဒီတော့ပြဿနာတွေကအကြီးအကျယ်ရှိတယ်အဲ့တော့ခမရတို့တောင်းနေတဲ့ဖက်ဒရယ်ရရင်ခမရတို့ကံကြမ္မာခမရတို့ဖန်တီးနိုင်မလားတိုင်းရင်းသားတွေမှာလည်းဦးကြောင်ကြားတွေရှိတယ်ဟိုအင်ဂျားရံမှာဒီမှာဖွင့်မိုင်ဂျားရံမှာဖွင့်ထားတဲ့ဖက်ဒရယ်အကြောင်းတက်ပြီးတော့ဖက်ဒရယ်အကြောင်းကြီးပဲရှောက်ပြောနေတယ်မင်းတို့တက်ထားတဲ့မင်းတို့ကိုတင်ပေးလိုက်တဲ့ဖက်ဒရယ်ကဗမာပြည်ကြီးတစ်ခုလုံးကိုအကုန်လုံးကောင်းအောင်ဖြစ်သွားမလားမင်းတို့လူမျိုးတွေကိုကောင်းအောင်ဖြစ်သွားမလားမင်းတို့ကိုယ်တိုင်ပင်လျင်ကိုယ့်အခွင့်အရေးအတွက်မင်းတို့ဘယ်ဖက်ဒရယ်ကငါတို့လူမျိုးနဲ့ကိုက်ညီတယ်ငါတို့လူမျိုးနဲ့တင့်တော်တယ်ဆိုပြီးမင်းတို့ကိုယ်တိုင်တောင်းနေတာမဟုတ်ဘူးလားမင်းတို့ကဖက်ဒရယ်ဆိုရင်လည်းဗမာနီဗမာဟန်မင်းတို့လှုပ်ချင်မြန်အောင်ဗမာနီဗမာဟန်ဆိုအကုန်ပြတ်တယ်ဗုဒ္ဓဘာသာလည်းဗမာနီဗမာဟန်လှုပ်လိုက်ရင်ပြတ်တယ်တခြားကိုးကွယ်တဲ့ခရစ်ယာန်တွေလည်းဗမာနီဗမာဟန်ဗမာပြည်ရောက်ရင်အကုန်ပြတ်တယ်အစ္စလမ်လည်းဗမာပြည်ရောက်ရင်အကုန်ပြတ်တယ်မင်းတို့သူများနိုင်ငံမှာကောင်းတဲ့ဟာတော့မှမင်းတို့လှုပ်တော့မှဆွစ်ဇာလန်ဖက်ဒရယ်လည်းပြတ်မှာဂျာမနီဖက်ဒရယ်လည်းပြတ်မှာဒီတော့တိုင်းရင်းသားကောင်းဆောင်တွေတည်တည်ချာချာစဉ်းစားဖို့လိုတယ်ဆိုတဲ့ဟာကတစ်ချက်ခင်ဗျားတို့ဘာလိုချင်တာလဲကိုကကြမှာကိုဖန်တီးကျင်တယ်ဆိုလို့ရှိရင်ကိုပြည်နယ်တစ်ခုကိုဘယ်လိုမျိုးတိဆောက်မလဲဆိုတဲ့ကိစ္စအရင်ပြော
ပြီးသွားလို့ရှိရင်ခင်ဗျားတို့ကူညီပြီးဟဲ့ဆိုလို့ရှိရင်လေကူညီတဲ့အဖွဲ့အစည်းတွေကိုခင်ဗျားတို့အတန်ဟိုကူညီတဲ့အဖွဲ့အစည်းတွေဒုက္ခမရောက်အောင်ဒီတော်လှန်ရေးလုပ်နေတဲ့လူတွေကထိမ့်သိမ့်ဖို့လေအရေးကြီးတယ်ပုပ္ပလေးလေးပြောမယ်အခုဖြစ်နေတာဘယ်လိုဖြစ်နေလဲဆိုတော့ခင်ဗျားတို့ဝါတို့ဘာတို့ကလက်နက်တီရောင်းတယ်ပေါ့နိုင်ငံတကာမှာဝါပြဿနာပြန်ပြီးတော့ရှင်းရတယ်ဘယ်လိုရှင်းရလဲဝါလက်နက်မှောက်ကိုကူးနေတဲ့အဖွဲ့ဆိုတဲ့အမြင်ဖြစ်သွားတယ်အခုကချင်နေ PDF တွေကိုတနက်ရောင်းတယ်စစ်တပ်ကကောင်တွေကကျွန်တော်တို့အခုခင်ဗျားတို့တေးသေးချာချာပြောပြတာနော်စစ်တပ်ကကောင်တွေဝါဒဖြန့်တဲ့ကောင်တွေ lobby လုပ်တဲ့ကောင်တွေကအမေရိကန်မှာရှိတဲ့သူတို့နဲ့ခင်းတဲ့စီးနိတ်လွှတ်တော်တွေကိုပေါ့စီးနိတ်ကလွှတ်တော်ကိုယ်စားလှယ်တွေဖင်လန်တို့ဘာတို့မှာရှိတဲ့ဥရောပလွှတ်တော်ကိုယ်စားလှယ်တွေကိုဒီကောင်တွေဘယ်လိုဝါဒဖြန့်နေတယ်ထင်လို့လဲကချင်ကလက်နဲ့ရောင်းစားနေတဲ့အဖွဲ့အစည်းဝါလက်နဲ့ရောင်းစားနေတဲ့အဖွဲ့အစည်းMNDAA ကလက်နဲ့ရောင်းစားနေတဲ့အဖွဲ့အစည်းဆိုပြီးတော့ဒီ lobby တွေကဝါဒဖြန့်တယ်ကျွန်တော်တို့ကသိတယ်ကျွန်တော်တို့တော်လှန်ရေးအတွက်ကချင်တွေကသူတို့မှရှိတဲ့ဟာမျှပေးတယ်မျှရောင်းတယ်မျှသုံးတယ်ဒီတော့ခမားတို့လုပ်တဲ့ကိစ္စကဒီတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေပြောရင် UNG ပေါ့ဗျာ PDF တွေ UNG တွေလုပ်တဲ့ကိစ္စတွေအကုန်လုံးကတိုင်းရင်းသားအဖွဲ့အစည်းတွေကငကိုတော့ကမွေးစေဝါရောင်းနေဆိုပြီးတော့နာမည်အတက်ခံအခုကျတော့လက်နဲ့အယောင်းဝယ်လုပ်တဲ့အဖွဲ့အစည်းတွေဆိုပြီးတော့နာမည်အတက်ခံဒီတော့မင်းတို့ PDF တို့တော်လှန်ရေးလုပ်နေတဲ့လူတွေငါတို့ကြောင့်တိုင်းရင်းသားလူမျိုးအဖွဲ့အစည်းတွေနာမည်မပြတ်အောင်ငါတို့ဘလို့မျိုးထိမ့်သိမ့်သင့်တယ်လဲငါတို့ပါဇက်ကိုဘလို့စီးဆောင်သင့်တယ်လဲဒါမျိုးရောမင်းတို့တော်လှန်ရေးလုပ်နေတဲ့လူတွေနိုင်ငံရေးလေးလာသုံးသပ်နေတဲ့လူတွေဆရာကြီးတွေကျွန်တော်ပြောတာတစ်ခါမှမကြားဘူးကျွန်တော်ပြောတာတစ်ခါမှမကြားဘူးသတိပေးတာတစ်ခါမှမကြားဘူးဒီတော့ညီကုန်းပြန်ချုပ်လိုက်ပါမယ်မင်းတို့ Federal ဆိုတာနှိချို့ဝိုင်းလားနှိချို့ဝိုင်းဆိုတိုင်းလဲကောင်းတာမဟုတ်ဘူးနှိချို့ဝိုင်းတိုင်းလဲကောင်းတာမဟုတ်ဘူးဝိုင်းဆိုတဲ့ဟာကနော်ရာသီဥတုမှန်ရတယ်အသီးမှလည်းသူတို့လိုအပ်တဲ့တရားအရေးအတွက်တို့အချိုဓာတ်အရေးအတွက်တို့သေးသေးချာချာရာဂိုင်တုံးတို့အကုန်မှန်ရတယ်ချက်နီးပြုတ်နီးလည်းမှန်ရတယ်ပြီးရင်ထားတာသိမ်းတာလည်းမှန်ရတယ်မင်းတို့အခုပြောနေတဲ့ Federal ဆိုတာငါနဲ့တင်းတော်တဲ့ Federal ကိုငါတောင်းနေတာငါအခွင့်အရေးပိုရမယ်ဆိုတဲ့ Federal ကိုငါတောင်းနေတာအဲ့လိုတောင်းနေတဲ့အတွက်တိုင်းရင်းသားတွေအချင်းချင်းမှလည်းဒီလူကတော့ဂျာမန် Federal ဒီလူကတော့ကနေဒါ Federal ဆိုပြီးဒီလိုတွေဖြစ်နေတာအဲ့လိုတွေဖြစ်နေတာကခင်ဗျားတို့တွေတွဲတိုက်တာတွေတွဲမတိုက်တာတွေအဲ့ဒါဟာတက္ကနာရှေ့မှာဆက်ပြီးတော့ကွဲမဲ့ဟာကတန်းစီနေတယ်အဆောက်ကိုပြောရင်ခင်ဗျားတို့ Federal တောင်းပြီးဟေးဆိုကျွန်တော်ပုတ်ပိလေးလေးပြောတာတိုင်းရင်းသားတွေကိုလည်းပင်ကိုချိုးခွင်းဆွတ်ပြီးတော့စစ်တပ်ကိုဘယ်လိုပြောမလဲဆိုတော့စစ်တပ်ပဲဖြစ်ဖြစ်ဗမာ NLD ကိုပဲဖြစ်ဖြစ်ကိုလည်းပင်ကိုချိုးခွင်းဆွတ်ပြီးတော့မင်းတို့ဆွဲဆိုပြီးတော့ကိုဟာကိုဘယ်လိုပြောမလဲအသက်ရှူကြအောင်လုပ်နေတာဒါကြောင့်မလို့အခုတိုင်းရင်းသားကောင်းဆောင်တွေထဲမှာခွဲထွက်လာတာပေါ့ဝါတွေကလည်းငါတို့ရထားတဲ့အခွင့်အရေးထက်ဆုံးရှုံးမဲ့ဟာဆိုငါတို့မပြောတော့ဘူးရခိုင်တွေကလည်း Confederate တောင်းလာတယ်ရခိုင်တွေ Confederate တောင်းပြီးဟေးဆိုချင်းတွေကလည်း Confederate တောင်းလာတော့မှာဘာဖြစ်လို့စလိုင်းအိုက်ဇက်ခင်တို့လိုလူမျိုးတွေက UNG နဲ့ပေါင်းလဲဆိုသူတို့နောက်မှာလူမရှိဘူးသူတို့ကဖျားလို့တရားလို့နဲ့ပြောရင်သူတို့ရတဲ့ဒေါက်တာဘွဲတွေချင်းခေါင်းဆောင်တွေရတဲ့ဒေါက်တာဘွဲတွေကိုကြည့်လိုက်အကုန်လုံးကဘာသာရေးနဲ့ပဲရထားတာချင်းကောင်းဆောင်တွေရထားတဲ့ဒေါက်တာဘွဲတွေအကုန်လုံးကိုကြည့်ဒေါက်တာစလိုင်းအိုက်ဇက်ခင်အဲ့ဒါရထားတာကျန်းစာနဲ့အောင်ထားတာစလိုင်းအိုက်ဇက်ခင်ဘာသာရေးနဲ့အောင်ထားတာဒီလိုမျိုးဘာသာရေးနဲ့အောင်ထားတဲ့လူတွေအကုန်လုံးကသူတို့သိတယ်ငါတို့ချင်းတွေကိုဘာသာရေးနဲ့လှည့်စားလို့ရှိရင်စစ်တပ်ကလူတွေလိုပဲလုံနေတာဒီလိုလူတွေကြတော့နိုင်ငံရေးကိုကစားတာပေါ့အဲ့ခါကျတော့ချင်းတော်လာရေးကအခုလိုမျိုးဖြစ်တာပေါ့ဒါထားပေါ့ဗျာဒါခင်ဗျားတို့ဝေဖန်သုံးသပ်ပြတာမဟုတ်ပါဘူးလက်တွေ့ကိုကျွန်တော်ပြောနေတာကျွန်တော်ဝေဖန်တာတွေသုံးသပ်တာတွေမဟုတ်ဘူးလက်တွေ့ကိုပြောနေတာကိုကကြမှာကိုဖန်တီးမယ်ပြောတယ်ဖက်ဒရယ်နဲ့သွားမယ်ဖက်ဒရယ်နဲ့သွားရင်ဘဟိုကနေပြီးတော့စီမင်းစီကန်ချမယ်အဲ့ဒီစီမင်းစီကန်ကကိုမလိုက်နိုင်ဘူးဆိုလို့ရှိရင်ထားပြီးတော့စန့်ကျင်မယ်ဟေ့ဆိုဒါမဟုတ်တော့ဘူးလေအဲ့တော့ကိုကကြမှာကိုဖန်တီးပြီးဟေ့ဆိုရင်ဖက်ဒရယ်တောင်းတင်သလားမတောင်းတင်ဘူးလားဖက်ဒရယ်တောင်းဖို့လိုလားတောင်းဖို့မလိုဘူးလားအဲ့တော့ဟာငါတို့ကတော့ဖက်ဒရယ်တောင်းတယ်ဟိုမှာရခိုင်တွေကကွန်ဖက်ဒရယ်တောင်းတဲ့အခါကျတော့ဗမာတွေကနေပြီးတော့နော်ဗမာနိုင်ငံရဲ့အထူးသဖြင့် NLD ရကောင်တွေကဘယ်လိုလုပ်လဲဆိုတော့ဟာကရင်တွေလဲချင်းတွေလဲဖက်ဒရယ်တောင်းတာပဲမင်းတို့ကရခိုင်တွေကဘာဖြစ်လို့ကွန်ဖက်ဒရယ်တောင်းလဲဆိုပြီးရခိုင်ကိုပါတရားခံလုပ်ပြန်အောင်အဲ့ဒါ NLD ရလောက်တာလားဆိုတော့ NLD ရမဟုတ်ဘူးစစ်တပ်ကကောင်တွေကလည်းဒီအတိုင်းပဲလောက်ကောအဲ့ဒါခမားတို့ပွေတဲ့မီးကိုသူများကနင်းတာခမားတို့ချိုးတဲ့ဖဲကိုတေးသေးချာချာကိုသူတို့အိမ်ကိုရအောင်ယူတာသူတို့အနိုင်ရိုက်သွားတာဒီတော့ခမားတို့တိုင်းရင်းသားကောင်းဆောင်တွေ
ခင်ဗျားတို့ဖက်ဒရယ်တောင်းမဲ့ဟဲ့ဆိုရင်ကိုကကျမကိုဖန်ဒီမယ်တို့ဘာတို့ရှောက်မပြောနဲ့ထွေလီကလီတွေရှောက်ပြောမနေနဲ့ဘယ်နိုင်ငံဘယ်ရက်ရွာဘယ်ဒေသမှာပဲဖြစ်ဖြစ်ဖက်ဒရယ်သွားပြီဟဲ့ဆိုလို့ရှိရင်ဘဟိုအုပ်ချုပ်မှုရှိတယ်အဲ့အုပ်ချုပ်မှုအပြင်မှာမှအများလိုက်နိုင်အောင်စီကံထုတ်ရတယ်အဲ့ဒီစီကံကိုနေရာတိုင်းကနေပြီးတော့လူမျိုးတိုင်းဘာသာတိုင်းပြည်နယ်တိုင်းအဲ့ဒီဟာအကုန်လုံးကိုဘယ်လိုပြောမလဲဆိုလို့ရှိရင်လိုက်နာအဲ့လိုလိုက်နာပြီဆိုလို့ရှိရင်ခမားကကြမှာကိုခမားဖန်တီးလို့မရဘူးခမားကကြမှာကိုခမားဖန်တီးလို့မရတဲ့အပြင်မှာမှခမားတို့ဖက်ဒရယ်တောင်းပြီဟဲ့ဆိုလို့ရှိရင်နိုင်ငံတော်ဘာသာကိုဘယ်ဘာသာပြဋ္ဌာန်းပါလဲကရင်တယောက်ကခမားဗမာစကားတတ်ဖို့လိုလားရခိုင်တယောက်ကဗမာစကားတတ်ဖို့လိုလားကချင်တယောက်ကကချင်စကားတတ်ဖို့လိုလားရုံသုံးဘာသာစကားကိုဘယ်ဘာသာစကားဖြစ်ထားမှာလဲဗမာစကားကဗမာတွေအတွက်ပဲအရေးကြီးတယ်လေကချင်စကားကကချင်တွေအတွက်ပဲအရေးကြီးတယ်လေကချင်တယောက်ကခမနိုင်ငံတကာမှာဘာမှသုံးလို့မရတဲ့ဗမာစကားသင်စရာလိုမလားအဲ့တော့ဖက်ဒရယ်ထဲမှာဗမာတွေကရုံသုံးဘာသာစကားကိုဗမာအဖြစ်ပဲပြဋ္ဌာန်းပြီးဟေးဆိုခမရတို့နဲ့ကိုက်ညီတော့မလားကျွန်တော်နဲ့ကိုက်ညီမလားဒီတော့တိုင်းရင်းသားတွေကိုက်ကကြမှာကိုဗန်တီးတယ်ဆိုပြီးဖက်ဒရယ်တွေရှောက်တောင်းဘာခင်ဗျားတို့ကတော့ပါယူနေလားယူနေလားကိုက်ကကြမှာကိုဖန်တီးမယ်ကိုလူမျိုးကိုလုံမဲ့ဟေးဆိုခင်ဗျားတို့ဖက်ဒရယ်တောင်းလို့မရဘူးခင်ဗျားရှောက်ယူနေလို့မရဘူးအဲ့တော့နှစ်ပေါင်း80လောက်ဖက်ဒရယ်တောင်းနေပြီးတော့နော်ပြောလိုက်တော့ကိုက်ကကြမှာကိုဖန်တီးမယ်ဆိုတော့ခင်ဗျားတို့ကိုယ်တိုင်ကိုပြောတာနဲ့ကိုလုံတာနဲ့တလွဲတခြားစီဖြစ်နေတဲ့အတွက်စစ်တပ်ကခင်ဗျားတို့ကိုနီးမျိုးစုံတဲ့ကိုခင်ဗျားတို့ကိုကြိုက်တယ်လို့ကစားလို့ရနေတာမေးအောင်လိုက်စစ်တပ်ဆိုတာဘတော့မှကောင်းတာမဟုတ်ဘူးဗမာစစ်တပ်ဆိုတာဘတော့မှကောင်းတာမဟုတ်ဘူးဗမာစစ်တပ်လို့စပြောရင်ကိုအောင်ဆန်းစဖွဲ့ခဲ့တာဂျပန်နဲ့ပေါင်းပြီးဖွဲ့ခဲ့တာဖာကောင်းတွေဝရမ်းပြေးတွေကြာကူလီတွေအကုန်လုံးထိုင်းနိုင်ငံမှာနော်ဗမာအင်္ဂလိပ်အစိုးရကဒီကောင်တွေရာဇဝတ်သားဖြစ်တယ်ဆိုပြီးတော့လိုက်ဖမ်းတဲ့အခါမှာထွက်ပြေးထားတဲ့ဖာကောင်းတွေဝရမ်းပြေးတွေကြာကူလီတွေဓမြတွေအကုန်လုံးဘိုးချုပ်အောင်ဆန်းကခမဗမာပြည်တဲ့ခေါ်သွင်းလာတာမင်းတို့အဲ့ဗမာတက်မတော်စဖွဲ့တဲ့အချိန်မှာကြည်လိုက်ထိုင်းနိုင်ငံကိုရောက်နေတဲ့ဝရမ်းပြေးတွေဖာကောင်းတွေကြာကူလီတွေသခိုးတွေဓမြတွေလူသားသမားတွေအကုန်လုံးဘိုးချုပ်အောင်ဆန်းကဗမာပြည်တဲ့ခေါ်သွင်းလာတာလူတွေကပြောနေတော့ရှိလို့ရှိရင်ဂျပန်တွေပဲဖက်စစ်တွေကိုဗိုလ်ချုပ်အောင်ဆန်းခေါ်သွင်းတာဗိုလ်ချုပ်အောင်ဆန်းခေါ်သွင်းလာတဲ့ထက်မှာဖာကောင်းတွေကြာကူလီတွေလူသက်သမားတွေတခိုးဓမြတွေမဒိန်းကောင်တွေအကုန်လုံးပါဗိုလ်ချုပ်အောင်ဆန်းဗမာပြည်တဲ့ခေါ်သွင်းလာတာအဲ့လိုစစ်တပ်ကအဲ့ဒီစစ်တပ်အတိုင်းဝိုင်းရလူတွေနဲ့ခင်ဗျာကျွန်တော်တို့တိုင်းရင်းသားတွေဘယ်လိုသွားတွဲမလဲတခင်တန်းထုံးပြောတာခင်ဗျာဟိုတခင်ဆိုးပြောတဲ့ဟာနည်းနည်းရိုက်ဟိုဘယ်လိုပြောမလဲဆိုလို့ရှိရင်တော်သေးတယ်လောက်ွယ်ညတကောင်ရံမှာပေါ့နော်ဟိုဖာတယ်နဲ့ဝရမ်းပြေးနဲ့ရွှေတကုံဖရားရဲ့ဇောင်းတန်းမှာဆက်မွေးထားတဲ့ဗမာတက်မှာတော့ဗမာစစ်တပ်ဆိုပြီးပြောတာအဲ့ဒါနဲ့ရင်ကျေးသေးတယ်တကယ်လည်းကြာဘိုးကျောင်းအောင်ဆန်းဖက်စစ်တယ်မဟုတ်ဘူးဖာကောင်းတွေကြာကူလီတွေတခိုးတွေဓမြတွေလူသားသမားတွေအကုန်လုံးပါဗမာပြည်တဲ့ခေါ်သွင်းလာပြီးတော့အဲ့ဒီစစ်တပ်ကြီးကိုတိဆောက်ထားတာစေတနာတွေဘာတွေလာပြောမနေနဲ့လူသားသမားတွေတခိုးတွေဓမြတွေကြာမှာကွာတိုက်ရဲတယ်ခိုက်ရဲတယ်ဒါကြောင့်မလို့ဘိုးကျောင်းအောင်ဆန်းဖာကောင်းတွေကြာကူလီတွေအကုန်လုံးကိုရှေ့ရတင်တယ်ဆိုပြီးတော့ရှောက်ပြီးတော့စေတနာတွေရှောက်ပြောမနေနဲ့အဲ့ဒီလိုမျိုးလူတွေနဲ့ဘလို့သွားပြီးတော့တိုင်းရင်းသားတွေနဲ့သွားပြီးတော့ဆက်ဆံလို့ရမလဲအဲ့ဒီစစ်တပ်အတိုင်းဝိုင်းဘိုးဒေါအောင်ဆန်းစုကြည်ဆိုလဲစစ်တပ်အတိုင်းဝိုင်းပဲရှောက်ခင်ဗျားတို့တိုင်းရင်းသားကောင်းဆောင်တွေကိုပဲပြောနေတယ်ဗျာစစ်တပ်ကကောင်တွေကိုသွားမပြောတော့ဘူးစစ်တပ်ကကောင်တွေကကျွန်တော်တို့တခါလဲကျွန်တော်ပြောထားတဲ့စကားရှိတယ်နွားဆိုရင်ဟင်းလှဲဆိုရင်ထင်းမိမဆိုပြင်းယောက်ျားဆိုပေါ်တာထန်းခိုင်းပြီးသတ်ဒါစစ်တပ်ကကောင်တွေလုပ်နေတဲ့ကိစ္စနော်အဲ့တော့စစ်တပ်ကိုဘာမှပြောစရာမလိုကိုတိုင်းရင်းသားတွေအတွက်ဆိုပြီးတော့ပြောနေတဲ့တိုင်းရင်းသားခေါင်းဆောင်တွေကိုပဲမေးချင်တယ်ခင်ဗျားတို့ကိုကကြမှာကိုဖန်တီးမယ်ပြောတယ်ပြီးတော့ဖက်ဒရယ်တောင်းတယ်ခင်ဗျားတို့လုပ်နေတဲ့ဟာတွေမှန်ရဲ့လားလူတွေကတော့ဟောမေးသက်မောကလာပြီးတော့မေးနေတယ်မင်းတို့တေးသေးချာချာအကိုတို့အမတို့ညီတို့ညငါတို့မင်းတို့တေးချာစစ်သားကြည့်အဲ့ဒီဗမာတက်မတော်ကြီးကိုတီထောင်တဲ့အခါမှာဗိုလ်ချုပ်အောင်ဆန်းဗိုလ်ချုပ်ရဲဘော်တုံးကျိတ်လို့ခေါ်တယ်ခင်ဗျစစ်ပညာကိုဗျာ15ရက်ထဲနဲ့အရက်20ထဲနဲ့တင်လို့ရတာမဟုတ်ဘူးဂျပန်တွေကမောင်းလိုက်တာတုံးတွေထမ်းခိုင်းတာပေါ့လူတွေကြန့်ခိုင်အောင်ဆိုပြီးအဲ့ဒီမှာဗမာတွေဗိုလ်ချုပ်အောင်ဆန်းအပါဝင်ရဲဘော်တွေကဘယ်သူမှတုံးမထမ်းနိုင်ပဲနဲ့တုံးတွေကျိတ်တယ်အဲ့တော့ရဲဘော်တုံးကျိတ်ကနောက်ကြတော့ဗမာရာဇဝင်တွေဗမာဆရာတွေနဲ့တွေ့တဲ့အခါကျတော့ရဲဘော်တုံးကျိတ်ဆိုပြီးလူ30ဖြစ်သွားတယ်ပေါ့ဗျာအမှန်မှန်တော့ရဲဘော်တုံးကျိတ်တုံးတွေကျိတ်တယ်အဲ့တော့ထားပေါ့အဲ့တော့ခင်ဗျားတို့ဘိုးကျောင်းဆန်ဖက်စစ်တွေခေါ်လာတာမဟုတ်ဘူးထိုင်းမှာရောက်နေတဲ့ဖာတယ်တွေဝရမ်းပြေးတွေဟိုဘယ်လိုပြောမလဲဖာကောင်းတွေမဒိန်းကောင်တွေဓမြတွေတခိုးတွေအကုန်လုံးကိုနော်အကုန်လုံးခါတဲ့ဖက်စစ်နဲ့ရောပြီးဗမာပြည်တဲ့တွင်းလာတာဒါဒီသမိုင်းတွေကိုတေချာသိဖို့လိုတယ်အဲ့တော့နောက်ဆုံးကုန်ပြောကျင်တဲ့အခါကျတော့
နော်အကုန်လုံးကိုသေချာပြောချင်တာတိုင်းရင်းသားကောင်းဆောင်တွေဒီဗမာစစ်တပ်တွေဗမာအတိုင်းဝိုင်းတွေဗမာနိုင်ငံရေးသမားတွေကတော့ယုံစရာလည်းမရှိဘူးယုံစရာလည်းမကောင်းဘူးအချိန်တန်လို့ရှိရင်ဒေါ်စုဖြစ်သွားတယ်အချိန်တန်ရင်ဗိုလ်ချုပ်အောင်ဆန်းဖြစ်သွားတယ်အချိန်တန်လို့ကြည့်လို့ရှိရင်ဆွေးနွေးမယ်ဆိုပြီးတော့အခုခင်ဗျားတို့ကြားနေပြီနောက်ဆုံးကြလို့ရှိရင်ကတော့ပါရဲ့ဟိုကြက်ခိုင်ရေးအဖွဲ့ကြီးလိုပဲ PDF ရဲဘော်တွေအကုန်လုံးက NLD ဖြစ်တယ်ဆိုပြီးကြေညာအောင်ပါအဲ့ဒါမယုံမရှိနဲ့ဟိုတန်းရွှေလုတ်တဲ့အပေါက်မျိုးပေါ့မှတ်မိလားတန်းရွှေကနေပြီးတော့ပထမတော့နိုင်ငံတော်ဘယ်လိုပြောမလဲကြက်ခိုင်ဖွံ့ဖြိုးရေးပေါ့နိုင်ငံတော်ဘာညာလုတ်တယ်ပေါ့ပြီးတော့အဲ့ကြက်ခိုင်ဖွံ့ဖြိုးရေးကနေပြီးတော့ကြက်ဖို့ဆိုပြီးပါတီကြီးဖြစ်သွားသလိုပဲအခု PDF တွေရှိတယ် NUG ရဲ့လက်အောက်ခံ PDF တွေအကုန်လုံးနောက်ဆုံးကြအဲ့ဒီဟာတွေအကုန်လုံးဒီသိတယ်မလားNLD ဖြစ်တယ်ဆိုပြီးတော့လုတ်တော့ပါသဘောပေါက်ပြီလားမသိအဲ့တော့ကိုတေးသေးချာချာစဉ်းစားဖို့လိုတယ်အဲ့တော့ကိုနဲ့ရင်းနှီးတဲ့ကိုလေးစားတဲ့တိုင်းရင်းသားကောင်းဆောင်တွေကိုပဲကိုပြောခြင်းတယ်အဲ့ဒါကခမရတို့ဖက်ဒရယ်တောင်းပြီးဟေ့ဆိုလို့ရှိရင်ခမရတို့ကိုကကြမှာကိုဖန်တီးလို့မရဘူးဖက်ဒရယ်သွားမဲ့ဟေ့ဆိုရင်ကိုကကြမှာကိုဖန်တီးလို့မရဘူးအဲ့တော့ကိုကကြမှာကိုဖန်တီးမဲ့ဟေ့ဆိုရင်ဖက်ဒရယ်မတောင်းနဲ့ဖက်ဒရယ်သွားမဲ့ဟေ့ဆိုလို့ရှိရင်သူများလှုပ်သမျှငါတို့ခံမယ်ဆိုတဲ့အယူဝါဒကိုပြည်သူတွေကိုရိုက်သွင်းကိုတိုင်းရင်းသားလူမျိုးတွေကိုပြောဖို့လိုတယ်ဖက်ဒရယ်သွားမဲ့ဟေ့ဆိုရင်ကိုကကြမှာကိုဖန်တီးလို့မရဘူးကိုကကြမှာကိုဖန်တီးမဲ့ဟေးဆိုလို့ရှိရင်ဖက်ဒရယ်သွားလို့မရဘူးအဲ့တော့ဖက်ဒရယ်တောင်းပြီးဟေးဖက်ဒရယ်သွားပြီးဟေးဆိုငါတို့ကတော့ဟေးအချခံမှာကျေနပ်တာသူများချမှာငါတို့ကနေသာထိုင်သာရှိတာအဲ့ဒီအတွက်ငါတို့ဖက်ဒရယ်သွားမယ်ငါတို့တိုင်းရင်းသားလူမျိုးတွေနော်ကချင်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်မွန်ပဲဖြစ်ဖြစ်ရှမ်းပဲဖြစ်ဖြစ်ပေါ့အိုးပဲဖြစ်ဖြစ်ငါတို့ဖက်ဒရယ်သွားမယ်အဲ့လိုသွားရင်ငါတို့တယောက်မဟုတ်တယောက်ချတော့ပဲအဲ့ဒီချဖို့အတွက်ငါတို့တွေကအစင်သင်းဖြစ်ဖို့လိုတယ်ဆိုတဲ့ဟာမျိုးကိုရှင်းပြဖို့လိုပြည်သူလူထုကသိနေဖို့လို့အဲ့ဒီခါကျတော့မှဟာငါ့ကိုလာချပြီးဟေးဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲအန်အားတသိနဲ့မခံရတော့ဘူးပေါ့။အော်ငါတို့တိုင်းရင်းသားကောင်းဆောင်တွေပြောထားတာမှန်တယ်ဖက်ဒရယ်သွားပြီးဟေးဆိုရင်ငါတို့ကိုချတော့မှာအဲ့တော့ငါတို့ကအစင်တင်လေးလုပ်ပေးထားမယ်ပေါ့။အဲ့ဒါမျိုးတွေနဲ့ခမားတို့တွေသွားဖို့လိုတယ်အဲ့တော့ဗမာနိုင်ငံရေးသမားတွေကြိုက်တဲ့လူပြောနော်ဘာမှဗိုလ်ချုပ်ပေးတဲ့စစ်ပညာဘာမှဗိုလ်ချုပ်လည်းစစ်ပညာမပေးဘူးဗိုလ်ချုပ်ကိုယ်တိုင်ကိုဗိုလ်ချုပ်အောင်ဆန်းကိုယ်တိုင်ပေးလေရင်စစ်ပညာကိုတက်အောင်တက်ခဲ့တာမဟုတ်ဘူးဒေါ်လှကျော်စောဗိုလ်ချုပ်ကျော်စောရဲ့သမီးကိုယ်တိုင်ပြောခဲ့တယ်ဗမာပြည်ကွန်မြူနစ်ပါတီကဒေါက်တာလှကျော်စောကိုယ်တိုင်ပြောခဲ့တယ်ကျမတို့ဖေဖေတို့ဘာလို့ဆိုတာတဲ့အခြေခံစစ်ပညာတော့သင်ဘူးတာမဟုတ်ကောင်းကောင်းတက်တာမဟုတ်ဘူးတဲ့အဲ့ဒီလိုမျိုးပြောထားတာအဲ့တော့ခမ ्या ကိုထပ်ပြီးတော့ပြောပါမယ်နော်ကိုတိုင်းရင်းသားခေါင်းဆောင်တွေတိုင်းရင်းသားခေါင်းဆောင်တွေဖက်ဒရယ်တောင်းပြီးဟေးပြုတ်ပြီးဟေးဆိုရင်ကဲငါတို့ကတော့သူများချမှနေတာထိုင်တာရှိတဲ့လူမျိုးတွေဖြစ်တယ်နော်သူများချမှနေတာထိုင်တာရှိတဲ့လူမျိုးတွေဖြစ်တယ်အင်အားကောင်းတဲ့လူတွေချမှနေတာထိုင်တာရှိတာခံရတာကောင်းတဲ့လူမျိုးတွေရှိတယ်ဒါကြောင့်မလို့ငါတို့တွေဖက်ဒရယ်တောင်းတယ်ဆိုပြီးတော့နော်ဖက်ဒရယ်ခေါင်းဆောင်ကြီးဥအောင်ထူးကိုရှေ့မှာတင်ထားပြီးတော့အဲ့မှာဖက်ဒရယ်တောင်းကြတော့ဖက်ဒရယ်ဆိုတာနှစ်ချို့ဝိုင်မဟုတ်ဘူးနှစ်ချို့ဝိုင်တိုင်းလဲတန်ဖိုးမရှိဘူးကိုတောင်းနေတာနဲ့ကိုပြောနေတာနဲ့ကြိုက်လားမကြိုက်လားကိုအရင်ဆုံးနှိုင်းရှင်ကြည့်ကိုကံကြမှာကိုဖန်တီးမဲ့ဆိုရင်ဖက်ဒရယ်တောင်းလို့မရဘူးကိုကံကြမှာကိုဖန်တီးမဲ့ဟေ့ဆိုရင်ဖက်ဒရယ်တောင်းလို့မရဘူးကိုလှုပ်ချင်တာအကုန်လှုပ်လို့မရဘူးဒါမျိုးကိုပြည်သူလူထုအကုန်လုံးသိကြပါပြောရင်းနဲ့ဒီ live ကိုညီကုန်းချုပ်ပါတယ်ခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတော့တွေ့ကြသေးတာပေါ့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်